الحمد لله وحده والصلاة والسلام على من لا نبي بعده وبعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم لقد صدق الله رسوله الرؤيا بالحق لتدخلن المسجد الحرام إن شاء الله آمنين محلقين رؤوسكم ومقصرين لا تخافون فعلم ما لم تعلموا فجعل من دون ذلك فتحا قريبا هو الذي أرسل رسوله بالهدى ودين الحق ليظهره على الدين كله وكفى بالله شهيدا صدق الله العظيم وبلغنا رسوله النبي الأمي الكريم ونحن على ذلك لمن الشاهدين والشاكرين والحمد لله رب العالمين اللهم صل على محمد وعلى آل محمد وأنزله المقعد المقرب عندك الحمد لله مسي 66 دي كانغاناغو دوديا أباين ني أنيغا جنو ني ني فتح مكة سوبيرو غونزين تبي أنيغي أسابيو كيري أري فتح مكة ني فتح بيرو جنو ဒီ محمد رسول الله صلى الله تعالى عليه وسلم ရဲ့ဘဝကိုလေးလာမယ်ဆိုရင်အဲ့ဒီဖတ်ဟေမက္ကာဆိုတဲ့အခန်းကဏ္ဍတစ်ခုလည်းတွေ့ရအဲ့ဒီမှာတမန်တော်မြတ်ကြီးဆလ္လာလဟူအလိုင်းဝါဆလမ်မိမိရဲ့ဘဝမှာအခက်ခဲတွေနဲ့ရင်ဆိုင်ခဲ့ရတဲ့အခက်ခဲတွေကိုအစ္စလာမ်တမိုင်းမှာပြန်ကြည့်မယ်ဆိုရင်တမန်တော်ကိုယ်တိုင်မိတ်ရှိတဲ့အရှဒ်ဒွန်နာစီဘလာအန်အလ်အမ်ဘီယာသုမ်မလ်အမ်ဆလ်ဖလ်အမ်ဆလ်နဗီတမန်တော်များတွ
ri, sami buai ri, kuni lakam be dukha ri gu, kange yare de ma, nga Muhammad sallallahu alaihi wasallam lau, maduma elau, kakeri ne, yin sange yare sura mishige, alu nabi tamandori kakeri yauke re dudo, tamandolau, kake me yauke, khadlija in tenoruga piole de, tamandoga, toro sim piege re lu tenorutin, Muhammad sallallahu alaihi wasallam, kakeri ne yin sange yare, Tenoru lila me su in tiare, Tomeri sallallahu alaihi wasallam ye boama, Gazua baun ne se ne kuna chain di di, tayauke, Gazua, jihad lukore, eri gazuari dema, tomando kura in tayaukere, jihad ku gazua lukore, Chane saria fuori, tomando la lama tohabari gua fuelai e fuelai, se lukere di jamad di garo, di afuera di garo da amiaibe, Ara di gazuari dema be, Gazua da kugu ba kole suin, Fathi Makkah lukor Makkah gu Loshmiya takin Tumriyaji sallallahu alayhi wa sallam gu Piyan chomo dhuane Aounaymu Apiwa Chimiyan biro Makkah gu Tumriyaji sallallahu alayhi wa sallam gu Sohabata wakari gu Piyan biro Alayda Mimiye Di eindo gu Tumriyaji sallallahu alayhi wa sallam ga Piyan biro Taim pai ghere Ariya chaunga na pshir Tumriyaji sallallahu alayhi wa sallam ga Makkah ma Kaaba chaundo naman Usman bin Usman bin Abi Talha nama labiro tuga kaba chaundo ye togu kainhare poku phit dikine le turu myu ne re ma be kaba chaundo ye to shi de qiyamah ni di ari myu ne ye lat the ma be ari kaba chaundo ye togu da naw pai ku ro ku dai be akhe re dan ne patat bi inshallah naw khan ga nama chana tin pya Usman bin Abi Talha ga tamando gu to ma pi u ma me u to ma pi nai bu de aro tamani sallallahu alaihi wasallam wa ne zo ne Kabae apiemabe, nafil namad narakat pabiro, ari kaba gu chi biro kaba chaundo gu, nyumbiro babiole sui, u kaba, netena ngadiani, ku tebone ku toale de lu niteme, ale toajin lu toani ramu, takumatama, jalutum medisalallah li salamga, ku tebone ku, ari kaba gani, totua ramu, kufari maka, nang muslim nigat medisalallah li salamgu. Jedi, più lode a kama, kakeri, yaude a kama, tonis, la slumga, ariani, qua qua gare, genomia Kuran, kubarama, sura and falma, tonis, la lali slumia, eri, kanga nane, patabiro, ayat la shide, loshimet in biare kama, akraja karabuka min baitika bil hakka, wa inna farikam min al mukminina la kari, hun, sore ayat, tonis, la lali slumgo, alaga, agulu, si mangini, soe biro, loshimianine, Mimi ya taman Nabi sallallahu alaihi wasallam hijrat di amai ko cha bi de ari ya ni taman do agulu kaaba ko pyo bi do hijrat twa ga de ari hijrat di akhan ga na ga ro chan tin pya bi wa bi
ma paini ma da genero c'è due lì la bido abbi cari sorbagani bido a tonne salari se la madina guttuale quando è c'è guida ne tuale ario yaudo a gu madina shimuro ma tonne di salari se la mimi es habdine tuire tamando gu ansarga cuni pambugere tamando a senando cu yadual lo shime mimi e tamando gu anima a senani toro gimare a senani cimene tadanaga a patalangani da tu te gu yaude a mienzoane tadnae longani gu Alube Loshme Amidorigu Arima Swabata or Garina Lunlaswa Tom Yajisalaw Salamga Arima Chintongere Arima Pianchi Gere Ariani Biro Lakauba Pile Sui Swabata or Gari Dega Don Libago Kurain Kuro Kurain Tom Yajisalaw Salam Kurainga Amamade Nabia Amagada where he left it Alube Labaganida Ilham Pide allora tu mi hai detto la lori se non mi ha capito e a tare cima sabari guppio piare adini e mamma dele ali e maga bale sui maru omra loni re sulle e mamma omra lode e magumet omra lode e mamma do piani sabito sabata o gatto li baga tabito tu le più piace la cianola e lui e madi mani non è madi allora e madi sono nuovi piacina piede a cu cianola omra tua mene ha curo a belulu tua amlengaru ha mu yasla chanaru tua jame la omra tua lume tipo ma pianji me solution makka ga nang muslim ni ne agu amyai gazwa ri da ti twe bi wa bi se pwe ri sin nwe bi wa bi ari ma badar bi twa bi elo be khandak bi twa bi thoni lo gao me ari ma ohot bi twa bi agu tiao ne tiao yin san bo so da na belu ma phet nai ne a chin ni myu ตะเมซาบะตาวกะริกอะกุโลเบยูยูตะตะเบตะมันเนาะจนเราตั้วจาเมจนเราอะดีได้อุมราลุบุตั้วดาบามาจันเนกานะตะคูมาบายูเอจ้ามาไม่ใช่อูโซบิรออะกุโลตั้วจาลังกูลั้นวะมาฮุไดบียาโซเรเนียนลาเดอะริฮุไดบียาโซรากะกะริสาจุชุบเดเนียตะมันเมจิศ็อลลัลลอฮุอะลัยฮิวะซัลลัมเนกุฟฟาริมักกะเนกะริสาจุชุบเดเนียดีอาเยอะคังกานะตะคูติตันชีเดดากูจนเราซูลูจินามะ အဲ့ဒီထဲမှာပါတဲ့ point တစ်ချက်နှစ်ချက်ကိုကျွန်တော်တင်ပြမယ်ဒါဖတ်ဟေမက္ကာနဲ့တွဲကြောင်းကျွန်တော်တင်ပြခြင်းဖြစ်အဲ့တော့ဒီမှာဟူဒိုင်ဘီယာရောက်တော့အဲ့ဒီမှာသူတို့အနေနဲ့သူတို့ရဲ့လူတွေကလာပြီးတော့တမန်တော်ကိုလာပြီးတော့တားလိုက်ဘာလို့ဘူးလာလဲဆိုတော့ငါတို့ဥမရာလို့ဘူးလာတာလေးတဲ့ဒီမှာကြီးငါတို့မှလည်းဘာမှမပါဘူးငါတို့လွတ်လွတ်လပ်ပဲလာတာအဲ့တော့မဟုတ်ခင်ဗျားတို့ကျ
alaihissalam ga ngae amyo le phit de ngae aphu le phit de ngaro le tat sai le dan ne patat bi amwe kan ngaro le phit de ngaro umra lou ma be so pi lo ai ma pe ma lou do ai ma be tathat de ma tru ni ne tamya ji sallallahu alaihi wasallam ne du du da sa chauk de chauk ke ai ma sa chauk chauk de a chei ma tamya ji sallallahu alaihi wasallam ai ni ga da umra ma lou do ai ma sa ba de ai ma be ehram go chut lai de mi mi ye hadiya de go da a ta gaung de go sa ba lou lai de lou pi lo ai ya ni le pyan twa de အဲ့ဒီမှာဂရိစာကျုပ်တဲမှာတချို့အချက်လက်တွေတမန်တော်နဲ့သူတို့နဲ့အဲ့ဒီမှာပြုလုပ်ခဲ့တာတွေရှိအဲ့တော့ဒီနေရာမှာဒါပွိုင်းတစ်ချက်နှစ်ချက်ကိုကျွန်တော်အနေနဲ့ဒါတင်ပြခြင်းအဲ့ဒီမှာအခုလို့သူတို့ရှိကိုဘသူကလာလဲဆိုလို့ရှိရင်အဲ့ဒီဇကာတွေပြောဖို့အတွက်သူတို့ကာဖီတွေကနေနှစ်ယောက်ကိုသူတို့အနေနဲ့လွတ်လိုက်တယ်ပထမတစ်ယောက်ကဘသူလာလဲဆိုဆူဟဲလ်ဘင်အမရ်ဆိုတဲ့လူတစ
مسعود السقفي کا بدول ہے سوئی تمندو معراج کا نے پیان لارے اچھے ماں معراج کھئی سے گانے پیان لارے اچھے ماں تو اچھی بھی با بیو لے سوئی ہاں معراج ماں حضرت عیسیٰ علیہ الصلوۃ والسلام نے ٹوئی ڈائیں میں وہ دری آ رہے ارے میں نے این ٹوٹی اور وہ بن مسعود السقفی نے تمندو صلی اللہ علیہ وسلم کا با بیو لے سوئی عیسیٰ علیہ السلام یہ یوں نے تٹھا دے بے تو رو ٹوڑے لو پیو گے ہے اور وہ بن مسعود السقفی کا تمندو شی یوں لارے یوں لابی رو ترو کا ای ماں نی نائیں نا بو نی نائیں بھی رو اگو لو گھڑی سا جو ڈے چھوک گے رے چھوک بھی رو تم نبی صلی اللہ علیہ وسلم کو اگو لو ترو گا ٹوئے گے ارو دی گھڑی سا جو گا ترو گا باری سو چھوک ہے لے سلوشی اما یہ ڈالے تم نبی صلی اللہ علیہ وسلم کو ترو گا بابیو لے سین نی ٹی ٹی چنو رو اچھین نی ٹیاؤ نے ٹیاؤ دا ٹیاؤ نے ٹیاؤ ٹیاؤ گو ٹیاؤ مطا چھا سین نی ٹی ٹی کھین ہو لے چنو رو بام لے کھین لے چنو رو بام لے سین نی ٹی ٹی تو نی لگاؤں بے ایسے نی ڈے ماں
ဒီဘက်ကအုပ်စုကခင်ဗျားတို့နဲ့ပေါင်းမယ်ဆိုလဲကျွန်တော်တို့အလုံးမဟုတ်ခင်ဗျားတို့ဘက်ကလူကဒီဘက်ကလူတွေနဲ့လာပေါင်းမယ်ဆိုလဲဒါခင်ဗျားတို့ဘာမှမလုပ်ရဘူးဆိုတဲ့အခုလိုဂတိစာချုပ်ရှိအဲ့တမန်တော်တနစ်ပြီးတော့တွားလိုက်တယ်အခုတနစ်ပဲရှိသေးတယ်အဲ့ဒီတနစ်ပြီးတော့တမန်ကြီးဆလ္လာလဟ်အလိုင်းကအခုလိုတွားလိုက်တဲ့ပုံမှာအဲ့ဒီမှာမျိုးနယ်ကနှစ်ခုရှိမျိုးနယ်နှစ်စုရှိတယ်တစ်စုကဘာခေါ်လဲဆိုသူတို့ကဘနူဘကရာလို့ခေါ်တယ်သူနည်းလကောင်းပဲဘနူဘကရာခေါ်တယ်နောက်တအုပ်စုကိုဘာခေါ်လဲဆိုလို့ရှိရင်အဲ့ဒီမှာမုဟမ္မဒ်ဆလ္လာလဟ်အလိုင်းနဲ့ဘနူခူဇာလို့ခေါ်တယ်အဲ့တော့တအုပ်စုကဟိုဘက်ကတမန်တော်နဲ့ပေါင်းတာတယ်ဒီဘက်ကဘနူဘကရကဘသူနဲ့ပေါင်းတာလဲဆိုရင်နောက်တအုပ်စုနဲ့ပေါင်းတာအဲ့မှာရုတ်တရက်ဘနူဘကရရဲ့နီယတ်ကခရာဖြစ်သွားတယ်နီယတ်သူတို့အနေနဲ့အဲ့မှာဒူလောဒူလောဖြစ်ပြီးတော့အဲ့မှာသူတို့ဘက်ကဘာလုပ်လဲဆိုတော့မတိမတာလေးနဲ့သူတို့အနေနဲ့တွားပြီးတော့ဘနူခူဇာဆိုတဲ့အဲ့ဒီအုပ်စုကိုတွားပြီးတော့တမန်တော်ကဘာတိမှာလဲတမန်တော်ဒီမှာရှိတာလည်းမဟုတ်ဘူးဘုရားအခုလည်းပြန်ကြည့်မယ်ဆိုရင်ဒီနေရာမက္ကာနဲ့မဒီနာကပြန်ကြည့်မယ်ဆိုရင်မိုင်ပေါင်းဒါ300 350ခန်းလောက်ဒါရှိမယ်အဲ့လောက်ရှိမယ်အဲ့တော့တမန်ကြီးဆလ္လာလဟ်အလိုင်းဝဆလမ်ကဘာမှတိမမဟုတ်ဘူးပေါ့ငါတို့ဒီနေရာမှာငါတို့နေအဲ့လိုသူတို့အနေနဲ့ညာတွင်းကြီးပဲတွားပြီးတော့အခုလိုဂရိစာချုပ်ကိုသူတို့ကစပြီးတော့ဒါတစ္ဆာဖောက်လိုက်လွဲသုံးစားလုပ်လိုက်တယ်တမန်ကြီးဆလ္လာလဟ်အလိုင်းဝဆလမ်ရှိူဒါတရင်ရောက်သွားတယ်တရင်ရောက်သွားတဲ့အပေါ်မှာတမန်ကြီးဆလ္လာလဟ်အလိုင်းဝဆလမ်ကတိသွားတဲ့နောက်ပိုင်းမှာအခုဘာလုပ်လဲဆိုလို့ရှိရင်အမနောကမိမိရဲ့ဆဟာဘာတွေကိုပြောလိုက်တယ်အဲကောင်းပြီဒါကတရင်ကောင်းတစ်ခုပဲတဲ့အခုသူတို့နဲ့ငါတို့စကားပြောမယ်အတမန်ဆလ္လာလဟ်အလိုင်းဝဆလမ်သူတို့ရှိကိုလူလွတ်လိုက်တယ်အဲ့ဒီမှာသူတို့လူရောက်လာတယ်ရောက်လာပြီးတော့ဘာပြောလဲဆိုတော့တမန်တော်ကသူတို့ပြောမင်းတို့အနေနဲ့စပြီးတော့ဒါဖောက်တယ်အဲ့တော့မင်းတို့အခုဘာလုပ်ရမလဲဆိုရင်အခု15လလောက်ပဲရှိသေးတယ်မင်းတို့စဖောက်လိုက်တဲ့အပေါ်မှာအခုမင်းတို့အနေနဲ့ဒါဒီယက်ပေးရမယ်ဒီယက်ကဘယ်လိုပေးရမလဲဆိုရင်တမန်တော်သူတို့မေ့ရှိတယ်ဒါကလောက်အကောင့်တရားပေးရမယ်ကလောက်အကောင့်တရားမင်းတို့ဒီယက်ပေးရမယ်ဒါကဘယ်လိုလဲကလောက်အကောင့်တရားလူတယောက်အစားကလောက်အကောင့်တရားပေးရဒါအစ္စလာမ်မှာလောရှိအဲ့ဒီကလောက်အကောင့်တရားကရိုးရိုးမဟုတ်ဘူးတနစ်အရွယ်ကလောက်ကအကောင့်အစိတ်ပင်တေလဘူးန်လို့ခေါ်တယ်သူနည်းလကောင်းပဲနနစ်အရွယ်ကိုပင်တေမခါဒ်လို့ခေါ်တယ်ဒါကအကောင့်အစိတ်ဒါ plus လောက်ရဒီဘက်ကအစိတ်ဟိုဘက်ကအစိတ်အဲ့လိုပဲဟိကာနဲ့ဂျီဇာဆိုတာဒါအစိတ်စီ3နှစ်အရွယ်4နှစ်အရွယ်အခုလို့တို့တို့ပေးခိုင်းတယ်အဲ့တို့ကတော့မပေးဘူးကဲမပေးခုနပြောထားတဲ့အတိုင်းပဲဟိုဘက်ကအုပ်စုနဲ့ဒီဘက်ကအုပ်စုအခုနပြောတယ်လို့ဘနူကူဇာမှာတွားပြီးတော့ဘနူဘကာကတွားပြီးတော့တိုက်လိုက်တဲ့အတွက်ကြောင့်သူတို့ချင်းချင်းဂရိစာချုပ်ကိုဖျက်လိုက်တဘောကတယောက်ကိုတယောက်ဘာမှပြန်လက်စားမချေရဘူးဆိုတဲ့ဂရိစာချုပ်ကိုဖျက်အဲ့တော့ညီတို့နဲ့လည်းငါတို့ဘာမှမလုပ်တော့ဘူးသူတို့နဲ့ငါတို့နဲ့ဘာမှမဆိုဖြစ်စရာရှိတာဖြစ်မယ်အဲ့ဒါညီတို့နဲ့မဆိုင်တော့တမန်တော်လေးတို့လည်းပြောခဲ့ဒီအဲ့လိုမှမဟုတ်ရင်တော့အားလုံးစူပောင်းပြီးတော့ဆယ်နှစ်စာဂရိစာချုပ်ဖျက်ချုပ်ထားတယ်အဲ့ဒါကိုအခုနေနဲ့အခုငါတို့အားလုံးဖျက်သိမ်းမယ်ဆိုတော့ဒီကူဖာရီမက္ကာဒီမုရှရီကီနေမက္ကာသူတို့အတွက်ကဒီကလောက်အကောင့်တရားပေးဖို့ဆိုတာဘာမှဝင်လေးတာမဟုတ်ဘာမှဝင်လေးတာမဟုတ်ဒါပေမဲ့အလ္လာဟ်ဘက်ကနေပြီးတော့သမဏေကြီးဆလ္လာလဟ်အလိုင်းဝဆလမ်ကိုအခုလိုမက္ကာရဲ့အောင်နိုင်မှုဒါမက္ကာကိုပြန်ပြီးတော့လော်ရှိမြတ်မိမိရဲ့တမန်တော်ကိုချီးမြှင့်ခြင်းတာအဲ့တော့သူတို့အလိုလျောက်ဒါတခါတလေကြရင်ဒါအလဘကနေပဲဒါဖြစ်တာပေါ့သူတို့ရဲ့စိတ်ထဲမှာဟိုဘက်ကအာယုံမတွားဘူးငါတို့ဒီကလောက်အကောင့်တရားစီပေးပြီးတော့ဒီဇလန်းကိုရှင်းထုတ်လိုက်မယ်ဆိုတော့အာယုံမတွားပဲနဲ့ရုပ်တရက်သူတို့ထဲမှာဘာဝင်လာလဲမသိသူတို့ရဲ့ဇလာလက်သူတို့ရဲ့ညံဖြင်းမှုကအဲ့ဒီမှာပေါ်လာတယ်သူတို့ချက်ချင်းဒီစာချုပ်ကိုတခါတည်းအဲ့ဒီမှာဖျက်သိမ်းလိုက်စာချုပ်ဖျက်သိမ်းပြီးတဲ့နောက်ပိုင်းမှာအခုနအမေရိကန်ဆလ္လာလဟ်အလိုင်းဝဆလမ်ကအခုလို့မိမိရဲ့အုပ်စုနဲ့အတူအခုအားလုံးကိုပြောတယ်အဲအခုတော့လောရှိမြတ်ကငါတို့ကိုမက္ကာကိုအောင်နိုင်မှုငါတို့ကိုပေးတော့မယ်ငါတို့ကိုမက္ကာအပ်တော့မယ်ဆိုပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့ပရိသတ်လလောလေးဆင်လမ်မိမိရဲ့အပေါင်းဖော်အယောက်1000နဲ့အယောက်1000ပါတယ်အဲ့ဒီခရီးစဉ်မှာတမန်တော်နဲ့အတူတူအခုမက္ကာဘက်ကိုပြန်ပြီးတော့လာတဲ့အချိန်မှာပရိသတ်လလောလေးဆင်လမ်ကလမ်းခုလမ်းဝမှာအခုနပြောတယ်ဒီပုဂ္ဂိုလ်2ယောက်နဲ့တွားပြီးတော့ဒါတွေ့တယ်သူတို့ကသူတို့အုပ်စုကိုပထမဒီအိုရဝဘင်မက်စ်အူဒ်ဆကာဖီကတွားပြီးတော့ပြောသေးတယ်သူတို့ကိုမင်းတို့မှတ်ထားတော့တဲ့မင်းတို့မထင်တဲ့ဒီလူတွေငါမင်းတို့ဘက်ကနေပြီးတော့ကိုယ်စလဲအဖြစ်နဲ့နိုင်ငံတကာရဲ့ဘယင်နေနဲ့ငါတွေ့ဘူးတယ်တဲ့ဒါမဲ့အခုလို့ဒီဆဟာဘာတွေဒီတမန်တော်ကိုချစ်တဲ့ပုံစံငါဘသူကမှငါမြင်ခဲ့တယ်ဆိုတာမရှိခဲ့ဘူးလို့ဒါသူ့အနေနဲ့ဒါအခုလို့ဝန်ခံခဲ့တယ်အခုလို့တင်ပြခဲ့တယ်သူ့အနေနဲ့ဘာတင်ပြလဲဆိုလို့ရှိရင်မာရအိတူအာဟဒန်မာရအိတူအာဟဒန်
yuhibbu ahada bayini do ma nga myin bu de tiao ko tiao ai law ma chit ja bu de e da me taman do ye sahaba ri ga ari taman do ko di the pu pi do da ka hib ka hubbi ashabi muhammadin muhammada so pi do taman ni sallallahu alaihi wasallam ye di a paw pho ri ga tu ko to to chit de no da ri tha so pi do a ku lo pyo kha da ri le chin tu lo ba tin le so lo nga lo di ga di sa chou ko a ku lo chou phaw lai me so yin di Muhammad ye ausu ga ba ma tru ma ai law thi le in a le shi da mo ngaru ko dai mi nge da be badar ma ngaru a di ma kalau 10 gao 10 gao li bi lo sa ni le tru ma si ne si bo daw ma kalau ma shi u ai lo che ni myo ri daw ma ngaru mi nge ya da be ha ba ma tru ma ai law thi da a sin tit le phit ma mo bu tru ngaru ba lou nai lo le so bi lo a khu lo tru ye nyan phie mu ri ko she dan tin bi lo tru ni ne a khu lo song phyet che cha lai de a khu taman daw ye ausu lai yawshi la bi ari ma taman rai sallallahu alaihi wasallam ne twi bu tru ga tru lu tiao ko bdu ko lut lai le so lo abu sufyan so le makkah ye amtan ji che de kaung saung ko lut lai de ari abu sufyan ga a khu la de tu ga taman daw ne ko dai da dai ma twi ye u ma twi ye u bdu ne twa twi le so lo azat sayyidina azat abu bakr siddiq radhi sayyidina azat abu bakr siddiq radhi allah taala nu ne twa twi de twa twi bi lo a khu lo myo ni nai bu la da tu ga ဒါဘာကစစ်ဒီကပြောလဲငါဒီကိစ္စမှာဘာမှတနာခံပေးဖို့တွေပဲမရှိဘူး။နင်းနေနဲ့အခြားလူတော့ပြောဆိုပြီးတော့အဲ့ဥမာရှိရောက်သွားတယ်။ဥမာရှိရောက်သွားတော့ဥမာကျောင်းကတော့ရဒီအလ္လာဟ်တာလန်တိတဲ့အတိုင်းပဲ။ဒါသူမကဘာပြောလဲဆိုတော့အိုးအဘူဆူဖီယန်ဒီမှာတန်ကောင်းနေတဲ့နင်းနဲ့ငါဗဇက်နဲ့ပဲစကားပြောနေတာဒါနင်းအတွက်တော်တော်ကန်ကောင်းနေ။အဲ့တော့နင်းဒီနေရာကနေထွက်သွားလိုက်ငါနေလို့လူကငါတမန်တော်ရှိသွားပြီးတော့ငါတနာခံပေးဖို့ဘယ်တော့မှမရှိဘူးဆိုပြီးတော့သူအခုလို့လွတ်လိုက်တယ်သူကစရောက်လာတော့ဘသူရှိရောက်လာတယ်ဆိုတော့သူကတမန်တော်ရဲ့ဒါရောက်ခတိလည်းဖြစ်ခဲ့တယ်လीကျွန်တော်ရဲ့ပထမတမီးတမန်တော်များတွေမိတမန်တော်တမန်မြတ်ကြီးဆလ္လာလဟ်အလัยဟ်ဆလမ်ရဲ့ဒါကျွန်တော်တို့ရဲ့ ummat ရဲ့မိခင်မူနေနဲ့ပတ်သက်ပြီးတမန်တော်ရဲ့ဇနီးနဲ့ပတ်သက်ပြီးတော့ကျွန်တော်အကြောင်းအရာအပိုင်းတစ်ပိုင်းပြီးတစ်ပိုင်းသင်ပြခဲ့တယ်အဲ့မှာ ummi habiba တခင်မဆိုဆီသူကအဲ့အဘူဆူဖီယန်ရဲ့တမီးပဲအဲ့တော့သူ့ရင်ရောက်တော့အခု10နှစ်ရှိပြီတမီးနဲ့မတွေ့တာတမီးနဲ့မတွေ့တာ10နှစ်ရှိပြီအခုရုပ်တဲ့အဖေနဲ့တမီးနဲ့တွေ့တော့ရိုးရိုးတာမန်တမီးတယောက်ဆိုရင်အဖေကိုဘယ်လောက်ထိအဲ့ခံမလဲစဉ်းစားကြည့်အဲ့တော့အခုတမီးနဲ့တွေ့တော့တမီးအိမ်မှာသူကထိုင်ဖို့ကြည့်တော့တမန်မြတ်ကြီးဆလ္လာလာဟ်အလัยဟ်ဆလမ်ရဲ့မဟာမူမြတ်တဲ့အဲ့ဒီမှာအခင်တခင်အဲ့ဒီမှာကျွန်တော်တို့ဂဒင်ပုံစံမျိုးအဲ့ဒီမှာချတာလေဖြာလေးပုံစံမျိုးချတာအဲ့ဒါကိုချက်ချင်းလန်ငင်းပဲထိုင်ဖို့ကြည့်တော့တမီးကခဏနေအဘားတဲ့အဘားကမူရှရစ်ဖြစ်တယ်ဒါကကျွန်တော်တမန်တော်ရဲ့အခြေဆုံးတမန်တော်ရဲ့ဒါတော်တော်မြုံမြတ်တဲ့ဒါဖြာဖြစ်တဲ့အဲ့ဒီတော့ကြောင့်ဒီပေါ်မှာအဘားကအခုထိုင်လို့မရဘူးအဘားထိုင်ခြင်းကလီမာဖတ်ပြီးတော့မှပဲဒီပေါ်မှာထိုင်လို့ရမယ်ဆိုပြီးတော့အခုလို့တင်ပြခဲ့တယ်အဲ့တော့အဲ့ဒါလည်းသူ့ရဲ့နှလုံးသားထဲမှာသွားပြီးတော့တော်တော်လေးကိုဒါဆူရှမှုတွေဖြစ်ခဲ့တယ်အဆက်ဖြစ်ခဲ့တယ်နောက်ထပ်လည်းသူကအစ္စလာမ်ကိုနောက်ပိုင်းမှာသူလက်ခံလာတယ်ကလီမာဖတ်လာတယ်အဲ့ဒီအရဲအကြောင်းကံနေရှိတယ်အင်ရှာလာနောက်အခန်းကဏ္ဍမှာကျွန်တော်အဲ့ဒီအကြောင်းကံနေဘာတွေဖြစ်ခဲ့လဲကျွန်တော်တို့တမန်တော်ကျွန်တော်အရင်လဲမနေ့ကလဲတင်ပြဘူးပြီးပါပြီဟိုတနေ့ကလဲကျွန်တော်တင်ပြတယ်ကျွန်တော်တို့တမန်မြတ်ကြီးဆလ္လာလဟ်အလัยဟ်ဆလမ်ကမိမိရဲ့လောရှိမြတ်ချီးမြှင့်ထားတဲ့မတန်မြင့်မားတဲ့ကိုကျင့်တရားတွေကိုအရှိမထားပြီးတော့အခုလိုမျိုးလူတွေရဲ့နှလုံးသားကိုဖတ်တာလုပ်ခဲ့တယ်နှလုံးသားကိုနိုင်ခဲ့တယ်အခုလိုအမြင်အဖြစ်ကြည့်မယ်ဆိုရင်ကျွန်တော်တို့ကတခြားအကြောင်းကံတွေမြင်ရလိမ့်မယ်သို့သောတမန်ကြီးဆလ္လာလာဟ်အလัยဟ်ဆလမ်ကနှလုံးသားကိုအောင်နိုင်မှုအပြည့်အဝလူတိုင်းရဲ့နှလုံးသားထဲမှာမိမိရဲ့အခလာ့ကိုကိန်းအောင်စေခဲ့တယ်မိမိရဲ့အခလာ့ကိုအရှိမထားပြီးတော့အခုလိုအစ္စလာမ်နဲ့အီမန်ကိုဒါကဘာတစ်ခုလုံးမှာဒါအောင်မြင်စွာနဲ့တမန်ကြီးဆလ္လာလာဟ်အလัยဟ်ဆလမ်ကဖြန့်ချခဲ့တယ်ဆိုတဲ့အကြောင်းအရာတွေကျွန်တော်တို့သိရှိရတယ်အင်ရှာလာနောက်ခန်းကဏ္ဍအဘူဆူဖီယန်နဲ့ပတ်သက်ပြီးတော့ရှေ့ဆက်ပြီးဘာတွေဖြစ်လဲတမန်တော်ရဲ့ဒီဖတ်တီမက္ကာရဲ့ဒီပုံစံစီမံကိန်းတွေကဘယ်လိုပုံစံတွေတွားခဲ့လဲဆိုတာနဲ့ပတ်သက်ပြီးအင်ရှာလာကျွန်တော်နောက်တတိယပိုင်းမှာတင်ပြမှာဖြစ်တယ်ဘယ်လိုရှိမြန်ကျွန်တော်ဒီနေ့ခရီးမှာဖြစ်တယ်အဲ့ဒီအတွက်ကြောင့်လောလောနဲ့ပဲဒီလောက်နဲ့ပဲကျွန်တော်နေနဲ့ဒါဒီကုန်းချုပ်ချင်တယ်မနေ့ပြန်ကြိုက်အင်ရှာလာတာလားကျွန်တော်ဂျန်တဲ့ကဏ္ဍတွေကိုအေးအေးဆေးဆေးအကျဲ့တွင်းတင်ပြဖို့ဆန္ဒထားတယ်ဘယ်လိုရှိမြန်တခင်ကျွန်တော်တို့အားလုံးကိုနားလေသဘောပေါက်ပြီးတော့စင်မှန်တဲ့နှလုံးသားနဲ့အခုလိုပဲကျွန်တော်တို့ကိုတမန်ကြီးဆလ္လာလာဟ်အလัยဟ်ဆလမ်ရဲ့ဘဝတစ်ခုလုံးရဲ့အကြောင်းကိုလေ့လာပြီးတော့မနေ့ကကျွန်တော်တင်ပြခဲ့တဲ့အတိုင်းစီရတ်ရဲ့အဓိကကျတဲ့အခန်းကဏ္ဍဖဇာအီလ်ကောမဆာအီလ်ကောဟူကူကူလာဟ်ဟူကူကူလ်အီဘတ်ကောအဲ့ဒီကဏ္ဍတွေအားလုံးမှာကျွန်တော်တို့ကိုဒါမန်ကန်တဲ့ပုံစံမျိုးနဲ့လောရှိမြတ်တခင်ကျွန်တော်တို့အားလုံးကိုအမှန်လောက်နိုင်တဲ့ကျင့်သုံးနိုင်တဲ့
وآخر دعوانا أن الحمد لله رب العالمين جزاكم الله خير السلام عليكم ورحمة الله وبركاته.